ပြင်သစ်နိုင်ငံဒေါက်တွန်ညရိဒါကလူလာတဲ့စိန်လာစာမြို့မှာအသက်30အရွယ်ရှိလက်နက်ကင်အမျိုးသားတအူးကိုလိုက်လံရှာဖွေနေကြပါတယ်။အိမ်တွင်းအကြမ်းဖက်မှုရာဇဝင်ရှိတဲ့အဲ့ဒီအမျိုးသားကိုရဟတ်ရင်တွေအနမ်းခံခွေးတွေနဲ့အတူရဲအင်အားနှစ်ယောက်ကလိုက်လံရှာဖွေနေကြတယ်လို့ဆိုပါတယ်။မိလ ပြည်နှစ်ဆက်ကိုရစနေနေ့ညမှာအိမ်တော်ဘဟောင်းရဲ့အိမ်ကိုတွားရောက်ခါအိမ်တော်ဘဟောင်းရဲ့လက်တွဲပေါ်အသက်ကိုတန်းထက်နဲ့ပြစ်ခတ်ခဲ့ပြီးရဲများယောက်လာစေမှာတော့ရဲတွေကိုပါပြန်လဲပြစ်ခတ်ပြီးအနီးမှာရှိတဲ့တောအုပ်ထဲကိုထွက်ပြေးတိမ်းချောင်းသွားခဲ့ကြောင်းသိရပါတယ်။ပြစ်ခတ်ထွက်ပြေးနေသူရဲ့အိမ်တော်ဘဟောင်းအမျိုးသမီးနဲ့သားသမီးတွေမှာတော့ထိကိန်းနာခြင်းမှုမရှိခဲ့ဘူး
Poma Bianere, Yahay Yendrigo, a way be the Nane, Lampia Darule, Shigabi, Yeriga, Landry Baby Sharpoise, Mudu Bilonijang, the Yabare.